မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရအော်တိုဘာလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line 26 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့လူမှုကွန်ရက်စာမျက်နှာပေါ်မှာစစ်ကောင်စီကိုစန့်ကျင်ဝေဖန်ပြီးအတိုက်ခံတွေကိုထောက်ခံအားပေးနေတဲ့ရေးသားပြောဆိုဆက်သွယ်မှုတွေကြောင့်ဖမ်းဆီးခံရတဲ့သူ1316ယောက်ရှိပြီဖြစ်ပါတယ်။ပြည်ဦးနယ်စစ်အင်ဂျင်နီယာတက္ကသိုလ်မြေနေရာကိုရောင်းချတဲ့ပထမနေ့မှာအမေရိကန်ဒေါ်လာ 2.3 တန်ဖိုးရောင်းချခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီပြည်နယ်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းမှာလူနေကျေးရွာတွေတဲ့ကိုလက်နက်ကြီးကြားရောက်ခဲ့တာကြောင့်အသက်၈နှစ်အရွယ်ကလေးငယ်တယောက်သေဆုံးခဲ့ရတဲ့အကြောင်းသတင်းပေးပို့ချက် PDF ဇိုလန်းကိုပြည်တွင်းပြည်ပါဇူမီပြည်သူတွေကဘာလက်နက်တွေတက်ဆင်ပေးလိုက်ပါသလဲဆိုတာနဲ့အာနာသိန်းနှစ်နှစ်ခွဲကျော်ကြာလာတဲ့အချိန်မှာတော့အရက်ဘတ်ဌာနဆိုင်ရာတွေမှာဘသူတွေကကြီးစိုးလာပါသလဲဆိုတာတွေကိုတင်ဆက်ပေးသွားမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါလူမှုကွန်ရက်စာမျက်နှာပေါ်မှာစစ်ကောင်စီကိုစန့်ကျင်ဝေဖန်ပြီးလူထုလှုပ်ရှားမှုတွေနဲ့ຫນွေဦးတော်လန်ရဲ့ဖွဲ့စည်းတွေကိုထောက်ခံအားပေးတဲ့ရေးသားပြောဆိုဆက်သွယ်မှုတွေကြောင်းဖမ်းဆီးခံရသူ1316ယောက်ရှိတယ်လို့ Data for Myanmar ကနိုဝင်ဘာ10ရက်နေ့မနေ့ကထုတ်ပြန်ပါတယ်ဒီဖမ်းဆီးခံရတဲ့သူတွေဟာပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလကနေ2023စက်တင်ဘာလအတွင်းမှာဖမ်းဆီးခံရတာဖြစ်ပြီးရန်ကုန်တိုင်းအတွင်းမှာအယောက်300ကျော်နဲ့အများဆုံးဖမ်းဆီးခံရတာဖြစ်ပြီးမန္တလေးတိုင်းကတော့280ကျော်နဲ့ဒုတိယအနေအမှာဖြစ်တယ်လို့ Data for Myanmar ရဲ့ထုတ်ပြန်ချက်အရသိရပါတယ်ဖမ်းဆီးခံရတဲ့သူတွေထဲ Facebook အသုံးပြုသူအများစုဖြစ်ပြီးTikTok နဲ့ Telegram အသုံးပြုသူတချို့လည်းပါဝင်ပြီးလူမှုကွန်ရက်အပေါ်ရေးသားမှုတွေနဲ့ဖမ်းဆီးခံရတဲ့သူတွေဟာပြတ်မြတ်အားဖြင့်တလကို65ယောက်လောက်ရှိတယ်လို့ထုတ်ပြန်ပါတယ်စစ်ကောင်စီအနေနဲ့လူမှုကွန်ရက်အသုံးပြုပြီးသူတို့ကိုဝေဖန်ရေးသားတဲ့သူတွေနဲ့လူမှုကွန်ရက်ကနေတဆင့်လုံဆော်တာတွေဝါဒဖြန့်တာတွေချိန်ချောက်တာတွေပြုလုပ်တဲ့သူတွေကိုတော့အကြမ်းဖက်တိုက်ဖြတ်ရေးဥပဒေပုံမှန်50နှစ်ကကြီးရစတက်ကြီးပုံမှန်1-4ကနဲ့ပုံမှန်5-5ကကြီး electronic ဆက်တွေရေးဥပဒေပုံမှန်33ကကြီးနဲ့လည်းအရေးယူခံရမယ်လို့တည်င်းထုတ်ပြန်ခဲ့တယ်လို့ဖန်ဆီးခံရတာနဲ့ပတ်သက်လို့လည်းနေ့စဉ်တည်င်းစာတွေထဲမှာဖော်ပြလက်ရှိပါတယ်စစ်အာဏာရှင်အမြင့်ဖြတ်ဖို့ရည်ရွယ်ချက်နဲ့ပြင်ဦးလွင်စစ်အင်ဂျင်နီယာတက္ကသိုလ် DSDA မြေနေရာကိုရောင်းချတဲ့ Spring ပြင်ဦးလွင်စီမံကိန်းပထမနေ့မှာပဲ American Dollar 1.3 တန်ဖိုးရောင်းချခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG စီမံကိန်းဗန်နာရေးနဲ့ရင်းနှီးမြှုပ်နှံမှုပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကပြောပါရယ်အာနာရှင်စနစ်ကိုအပြီးတိုင်းရိုက်ချိုးအမြင့်ဖြတ်ချေမှုဖို့အပေါ်ရန်အဆောက်အုံတွေမကအခြေခံအဆောက်အုံတွေကိုပါတူးထုတ်ဖြိုလဲပြတ်မှတ်တာနောက်တစ်ကြိမ်ခေါင်းမထောင်နိုင်မှာဖြစ်တယ်လို့လည်းဦးတင်ထွန်းနိုင်ကဆိုပါရယ်ဒါကြောင့်မဟာဗျူဟာစဉ်းစားချက်အရ Spring ပြင်ဦးလွင်စီမံကိန်းရဲ့ပထမခြေလှမ်းအဖြစ်စစ်အင်ဂျင်နီယာတက္ကသိုလ်မြေနေရာကိုတော်လည်းအောင်စိမ့်နဲ့ရောင်းချဖို့ရည်ရွယ်ဆုံးဖြတ်ဆောင်ရွက်ခဲ့ကြတာဖြစ်တယ်လို့ဆိုပါရယ်တိုက်ပွဲတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးနေကြတဲ့ဂရီနီပြည်ကစစ်ရှောင်းနဲ့သိန်းခွဲကျော်ဟာလက်ရှိမှာလိုအပ်ချက်တွေမြင့်မားလာတာကြောင့်တက်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီပေးရေးအဖွဲ့တွေစီကိုဂရီနီပြည်ကြားကာလစီမံအုပ်ချုပ်ရေးကောင်စီ IEC ကအကူအညီတောင်းခံလိုက်ပါတယ်ပြီးခဲ့တဲ့စက်တင်ဘာလ19ရက်နေ့မှာဂရီနီပြည်ရဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဆိုင်ရာလူအချက်ချင်းချုပ်ကို IEC ရဲ့ Facebook လူမှုကွန်ရက်စာမျက်နှာကနေတဆင့်အတိပေးထုတ်ပြန်ထားပါတယ်တားပြင်ထိုင်းနိုင်ငံထဲကိုရောက်ရှိခိုလုံနေကြတဲ့စစ်ပေးရှောင်တွေကိုလုံခြုံမှုရှိတဲ့အနေအထားတစ်ခုအထိဆက်လက်လက်ခံထားပေးဖို့ထိုင်းအစိုးရကိုတောင်းဆိုထားတာရှိတယ်လို့ဇူဘရုံမာကပြောပါတယ်ဂရီနီပြည်တပီလုံးမှာစစ်ပေးရှောင်စခန်း200ကျော်ရှိနေပြီးစစ်ရှောင်ဦးရေ200ခွဲကျော်ရှိနေပြီးတော့အစူပါလူရေအတွက်တလဆာစာနာရိတ်ခါကုန်ကြမှုဟာအမေရိကန်ဒေါ်လာ1,000ကျော်ရှိနေတယ်လို့ IEC ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်လက်တော်အနေနဲ့အဲ့ဒီကုန်ကြစိတ်တွေကိုပြည်သူချင်းချင်းကူညီပံ့ပိုးတာရှိတယ်လို့နိုင်ငံတကာ NGO အဖွဲ့အစည်းအရက်ဖက်အဖွဲ့အစည်းတွေကနေတဆင့်ပံ့ပိုးကူညီမှုတွေလည်းရှိနေတယ်လို့ဆိုပါတယ်
ပကိုးတိုင်းဒေသကြီးပကိုးမြို့မှာမိုးတီးထန်စွာရွာသွန်းမှုကြောင့်စံချိန်တင်ရေကြီးရေရှမ်းမှုနဲ့ကြုံနေရပြီးလူပေါင်းတထောင်ကျော်ရေဘေးတင်နေတယ်လို့အရေးပေါ်ပြောင်းရွှေ့ရမယ်သူတွေလည်းထပ်ပြီးတော့ရှိနေသေးတယ်လို့ဒေသခံတွေနဲ့လူမှုကေဇယ်ရဲ့အဖွဲ့တွေကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ညပိုင်းကလေးကမိုးတီးထန်စွာရွာသွန်းမှုနဲ့အတူပကိုးမြို့ရဲ့မြင့်တက်လာတာအောက်တို
ကြီးရရှာမှုတွေကြောင့်ပကိုးမြို့ပေါ်ကမြို့တဲ့ကြောက်ကြီးစုကလျာဏီစတဲ့ရက်ွက်တွေအပါဝင်ရက်ွက်၁၁ခုနဲ့ဝါပြန်ကလီမုံတိုင်းဖျားကြီးစတဲ့ရွာတွေကဒေသခံ၁၀၀၀ကျော်ဟာရေပေးတင်ခဲ့ရပြီးဘေလို့ရာရေပေးကစေးစခန်းတွေမှာပြောင်းရွှေ့ထားပါတယ်ပကိုးမြို့ရဲ့စိုးရိမ်ရင်အမှတ်ဟာ၈၈၀စင်တီမီတာရှိပေမဲ့အောက်တိုဘာလ၉ရက်နေ့မနက်တိုင်းထွက်ချက်အရာ1,400စင်တီမီတာကျော်နေပြီးစိုးရိမ်ရေမထက်၄ပေကျော်မြင့်တက်နေတာဖြစ်ပါတယ်။ပကိုးမြို့ရေကြီးမှုကြောင့်ရေပေးဆောင်ပြည်သူတွေအတွက်အရေးပေါ်စားနပ်ရိက္ခာနဲ့တောက်ရေ၊ကယ်ဆယ်ရေးလုပ်ငန်းတွေအတွက်တော့ဆက်လေနဲ့ကူညီကယ်ဆယ်ရေးအင်အားတွေလိုအပ်နေတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။ ကုနာစင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ ခရနီပီပရူဆိုမြို့နယ်နောက်ဘက်ချမ်းကရွာတရွာတွေကိုစနေနေ့မိုးလွယ်ပိုင်းမှာနေအိမ်တအိမ်အနီးလက်နက်ကြီးကြီးကြားရမှုကြောင့်အသက်ရှင်တဲ့အရွယ်ယောက်ျားလေးဆစ်ပေးဆောင်ကလေးငယ်တယောက်သေဆုံးခဲ့ရပါတယ်။အသေးစိတ်ကိုတော့ကနရာဝတီတိုင်းသတင်းဌာနကမော်လေးမြာပြောပြထားပါတယ်။စနေနေ့ကဖြစ်ပျက်ကိုဒေတာခတ်တူကကန်ရော့ရီထန်းကိုအခုလိုပြောပြပါတယ်။ဒါအိမ်နားမှာဘီနားမှာကြာလာသူအဲ့ကလေးငယ်ကသူ
ားမှာအစကသူအိမ်ပြီးမှလက်နေကြီးချတာအစကစင်မှာအိမ်ပေါ်စင်မှာသူထိတယ်ခါအပေါ်နားမှာလေပေါ်နားမှာထိတယ်အဆုံးပြောင်းတာဒီအဆုံးတော့မဟုတ်ဒီချောက်ကဲကိုထိသွားလားမသိသူ့ကိုဒီကိုကျွန်တော်စိတ်ခံတော့ဟာတမ်းမှမလုပ်သေးတယ်ဒီခါရရချင်မှာပဲမမီတော့လက်နေကြီးစထိမှန်တဲ့ကလေးဟာမိသားစုဝေကိုဦးရှိပြီးသူတို့ကတော့ပရိုဆိုမျိုးပေါ်ကနေဆက်ဆောင်လာကြတာဖြစ်ပါတယ်။လက်ရှိမှာအခုညီလိုအပ်လက်ရှိနေတယ်လို့လည်းဆိုပါတယ်။သူမိသားစုဝင်ကကူရှိတယ်ဒီအဲ့ကလေးကနေဆုံးတော့အကနောကဆက်ဆောင်မျိုးပေါ်နေဒီအဲ့ဆက်ချမ်းကိုဆက်ဆောင်ရတဲ့အတွက်သူမှပါလောက်ကိုင်းမှလည်းမရှိဘူး။အဲဆိုတော့သူမှကအခုဒီသာသနာ့အတွက်မှတက်ဆင်ပြီးဘူးပေါ့။သူကဒီသာသနာ့ချဖို့ပြန်တော့မှဆက်ဆောင်ရဖြစ်တာဖြစ်တဲ့တဲ့ဘယ်ဒီအဲ့ကျန်ကိုဖြစ်ခဲ့နေတယ်ကျေရောဒီကကနေရချင်မှာဒီရဒီကကနေရတဲ့အတန်းအစားအသောက်တွေပဲကျေရောဒီတော့လေးပုံမကကနေမှာအဲ့ဒီခြေရမှာလက်နဲ့ချင်းနှလုံးကြားရောက်ခဲ့တာဖြစ်ပြီးနေအိမ်နှလုံးလည်းထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်ဒေသခံနဲ့ဆက်ဆောင်ရင်းနေထိုင်တဲ့ခြေရဖြစ်ပြီးအခုလိုခြေရတွေလက်နဲ့ကြီးကြားရောက်တာပထမဆုံးအကြိမ်ဖြစ်ပါတယ်ပရိုဆိုမျိုးနဲ့ချင်းဆိုင်အမတ်ဆက်လေးတမ်းမြစ်စစ်လက်ခြေရကြောင်းကနေတိုက်ပွဲဖြစ်ပွားခြင်းရှိတဲ့နေရာကိုလက်နဲ့ကြီးပစ်ခတ်ခဲ့တာဖြစ်ပြီးအဲ့ဒီနေ့တရက်တည်းမှာပဲလက်နက်ကြီး6လုံးပစ်ခတ်ခဲ့တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း15ကထုတ်ပြန်ထားပါတယ်။ပရိုဆိုမျိုးနယ်တွင်းမှာတော့အော်တိုဘာလ4ရက်နေ့ကနေစပြီး9ရက်နေ့အထိတိုက်ပွဲဖြစ်ပွားခြင်းရှိတဲ့နေရာတွေကိုလက်နက်ကြီးပစ်ခတ်တာတွေလှုံ့ဆော်နေတာဖြစ်ပြီးအော်တိုဘာလ5ရက်နေ့မှာအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီကနေ120မမလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေဟာ4ရက်အတွင်းဒေသခံပြည်သူနေအိမ်ကိုလုံးထိခိုက်ပျက်စီးတာတွေရှိခဲ့ပါတယ်စစ်ကောင်စီလက်နက်ကြီးပစ်ခတ်ခဲ့တဲ့နေရာတွေဟာပြည်သူလူထုတွေနေထိုင်ကြတဲ့ကျေးရွာတွေဖြစ်ပြီးတိုက်ပွဲနေရာတွေမဟုတ်သလိုစစ်ကောင်စီကနေအရက်သားတွေကိုပိတ်မှတ်ထားတိုက်ခိုက်နေတာဖြစ်တယ်လို့ KNDF တပ်ရင်း15ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ချင်းပြည်နယ်မြောက်ပိုင်းမှာတော့စစ်ကောင်စီကိုခုခံတိုက်ခိုက်နေတဲ့ PDF ဇူလန်စီကိုပြည်တွင်းပြည်ပဇူမီချင်းပြည်သူတွေကနေ AK-47 ချင်းမုံရင်ရိုင်ဖယ်တွေလောင်ချာတွေနဲ့ကြီးစံထောင်ချီကိုပထမတုပ်အဖြစ်လက်နက်တပ်ဆင်ပေးခဲ့ကြပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနကစလိုက်ဘော့ကော့ကသတင်းပေးပို့ထားပါတယ်။အခုအတုံးမှာ AK-47 ချင်းမုံရင်ရိုင်ဖယ်7လက်ပါရင်းလောင်ချာအမျိုးအစား2လက်ကြီးပေါက်40ခုအိုင်အလုံး20နဲ့ကြီးစံထောင်ချီပထမတော့အဖြစ်လက်ခံရရှိခဲ့တယ်လို့ PDS ဇိုလန်ကတာဝန်ရှိသူကပြောပါတယ်။ငါတော့ကျွန်တော်တို့ဒီပထမတော့ယူတာဖြစ်တယ်။ AK-47 နာစစ်စစ်တော့ဆယ်လက်ပါ။ဒီကတော့အင်းတင်တော့ရှိတယ်ထောင်နဲ့ခြီးပေါ့နော်။ပမာဏတော့အတိအကျတော့ပြောလို့မရသေးပါဘူး။ PDP ကနေပဲဆက်လက်ပြီးတော့ကျွန်တော်တို့များများဝင်နိုင်အောင်ခဲရံကြီးတိတ်နဲ့ခြီးဝင်နိုင်အောင်ပေါ့ကျွန်တော်တို့မြေကိန်းကိုက်ပြေးစနိုင်ဖို့ကခဲရံကြီးအလုံးလောက်ရှိမှသာလျှင်တိတ်နိုင်မှာဆိုတော့ဒီဟာကိုနောက်တော့မလို့ဝင်ညံ့ဝင်နိုင်အောင်တော့ပန်းကူးကူညီပြီးကြဖို့တော့မိသားရင်ခံလို့ပါတယ်ပြည်တွင်းပြည်ပဇုံမီချင်းပြည်သူတွေရဲ့လက်နက်တပ်ဆင်ပေးမှုတွေကိုပထမတုပ်အဖြစ်ခြေတန်းမြေပြင်ကိုကောင်းမွန်စွာရောက်ရှိလာခဲ့ပြီးနောက်အတုပ်တွေကလက်နက်ခဲယွမ်းတွေရရှိရေးအတွက်စစ်ကြောစားနေတယ်လို့ PDS ဇိုလန်ကတာဝန်ရှိသူကပြောပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDS ဇိုလန်ဟာချင်းပြည်နယ်မြောက်ပိုင်းတိတိမ်မြို့နယ်နဲ့အနီးဝန်းကျင်မြို့နယ်တွေမှာစစ်အာဏာသိမ်းမှုကိုခုခံတွန်းလှန်နေတဲ့လက်နက်ကိုင်တပ်ဖွဲ့တစ်ခုဖြစ်ပြီးအော်တိုဘာလ2ရက်ကခီးသွွားပြည်သူတွေစီမှာအစမတန်ငွေကြေးတောင်းရနေတဲ့စစ်ကောင်စီရဲ့ဒုတက်ချက်အပါအဝင်ရတပ်ဖွဲ့ဝင်၄ဦးကိုဖမ်းဆီးခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်စစ်တပ်ကအာဏာသိမ်းထားတဲ့နှစ်နှစ်ခွဲကျော်ကာလအတွင်းမှာတော့စစ်တပ်ဘက်ကအရာရှိတွေဟာအရက်ဘတ်ဌာနဆိုင်ရာအကြီးအကဲနေရာတွေစီကိုပြောင်းရွှေ့တာဝန်ယူမှုပို့ပြီးတော့များလာတယ်လို့နိုင်ငံရေးအကဲခတ်တွေနဲ့စစ်တပ်အတိုင်းဝိုင်းကနေပြောပါရယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစုစည်းထားပါရယ်ရှင်အရက်သားဝန်ထမ်းတွေကမိုးကြရွှေကိုလို့ခေါ်ဆိုကြတဲ့စစ်တပ်ဘက်ကအရာရှိတွေဟာအာဏာသိမ်းကာလအတွင်းအရက်ဘတ်ဌာနတွေစီကိုအသွင်ပြောင်းနေရယူမှုတစတဲ့တစမြင့်တက်လာတာပါပြီးခဲ့တဲ့စက်တင်ဘာနှောင်းပိုင်းမှာထုတ်ပြန်တဲ့မြန်မာနိုင်ငံပြည်ထန်းပါဖော်ပြချက်အရစစ်တပ်ကဘိုးကြီးအစင်ရှိအရာရှိ10ဦးကိုအရက်ဖက်ဝင်းကြီးဌာန3ခုမှဦးစီးအရာရှိနဲ့လက်ထောက်မန်နေဂျာရာဒူးအဖြစ်ပြောင်းရွှေ့တာဝန်ပေးထားတာတွေ့ရပါတယ်ဒါအပြင်လူမှုဝန်ထမ်းကဲဆဲရေးနဲ့ပြန်လည်နေရာချထားရေးဝင်းကြီးဌာနလက်အောက်ရှိလူမှုဝန်ထမ်းဦးစီးဌာနမှာဒဏ်ရာရတက်ထွက်အရာရှိဤနှစ်ဦးကိုလည်းဦးစီးအရာရှိအဖြစ်ဩဂတ်လအတွင်းတာဝန်ချပေးထားတာပါအခုလိုစစ်ဗိုလ်အရာရှိတွေအရက်ဘတ်ဌာနတွေမှာစစ်ကောင်စီကပြောင်းရွှေ့ပေးလိုက်တာဟာစစ်တပ်လွှမ်းမိုးတဲ့စနစ်တစ်ခုကို UN ချက်ရှိရှိဖန်တီးနေတာလို့ CDM လေးတက်တက်ချက်ကြီးဆေးရကတလွင်တိုင်းကိုပြောပါတယ်ဒီဆရာအာနာသိန်းကြီးမှာဒီမိုးချရွှေကိုတွေဟိုဒီအရက်ဘတ်ဆိုင်ရာဒီမှာပေါ့နော်ဒီအောက်ချစ်အစင်ဘုတ်ဘက်နဲ့အရာအထိပ်ပိုင်းရာလူတွေကိုပြောင်းရွှေ့တဲ့အဓိကကတော့ဟိုသူတို့ဖန်တီးတဲ့စနစ်တစ်ခုကိုအကောင့်တွေပို့ဖို့ပေါ့နော်ဒါဒီရွယ်ချက်ရှိရှိဒါထည့်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ကစစ်သားချင်းလောက်ရတဲ့ပို့အစင်ပြေလဲဆိုတော့ mindset ပေါ့အဓိကဟိုစစ်တပ်လွှမ်းမိုးတဲ့စနစ်တစ်ခုကိုနိုင်ငံလုံးစစ်တပ်လွှမ်းမိုးတဲ့စနစ်တစ်ခုကိုဖန်တီးနေတာပေါ့နော်စစ်ကောင်စီရဲ့အရက်ဘတ်ဌာနပြောင်းရွှေ့မှုမှာဗိုလ်မှူးကြီးအဆင့်ကိုညွှန်ကြားရေးမှုဒုတိယဗိုလ်မှူးကြီးအဆင့်ကိုဒုတိယညွှန်ကြားရေးမှုဗိုလ်မှူးအဆင့်ကိုလက်ထောက်ညွှန်ကြားရေးမှုဗိုလ်ကြီးအဆင့်ကိုဦးစီးရာရှိအဆင့်ထိနေရာပေးထားတာဖြစ်ပါတယ်စစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အာဏာသိမ်းပြီးနောက်ပိုင်းမှာတော့တိုက်ပွဲတွေမပါဝင်ခြင်းနဲ့စစ်ဗိုလ်အရာရှိတွေဟာအကြောင်းပြချက်အမျိုးမျိုးနဲ့အရက်ဘတ်ကိုကူးပြောင်းဖို့တင်းပြလာတာတွေအရင်ကာလတွေထက်ပိုများတယ်လို့နိုင်ငံရေးလေလာသုံးသက်သူဦးတန်းစိုးနိုင်ကသုံးသက်ပါတယ်။မြောင်းနယ်အာဏာသိမ်းပြီးနောက်ပိုင်းမှာတော့အစီအစီစားတော့ပိုများလာတာပေါ့ဗျာ။ညပြလာတဲ့အစီအကြောင်းကတော့တခုကရှေ့ရရှိကြတိုက်ပွဲတဲမှာအပါဝင်နေတာအပြေမခံနေတာအဲဒါကြောင့်ကျမ်းမာရေးအကြောင်းပြုပြချက်မျိုးမျိုးနဲ့ပို့ပြီးတော့ခုကဒီရက်သက်ကိုပြောင်းလဲတဲ့လူရပို့ပုံပြီးများလာတာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆီယနာရှင်အစိုးရအဆက်ဆက်ရဲ့အုတ်ချုပ်မှုစနစ်အောင်မှာကာကွယ်ရေးဝန်ကြီးဌာနကစစ်ဖက်အရာရှိတွေဟာအရက်ဖက်ဌာနတွေမှာထိပ်ပိုင်းရာတူနေရာယူပြီးအလိုအလျောက်ခန့်ချင်းခံခဲ့ရတာပါအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။